ตีรอพี่อติเตเปลี่ยนซะเลยไอ้ลูกปုံสันไม่ผิดเลยพี่อะแล้วจะพี่จะจ้างไปตาล้วยไล่ได้อาคารมาจ้ะเนาะแต่เราไม่มีหรอกเนาะกูอ่ะดิตะคู่ๆลงจริงเลยพี่ไม่จ่ายรู้สึกเลยไอ้จ้างไปอ่ะจะจ้างบอกไปเนาะติล่ะพี่อ้อมน่ะไม่เข้าเนาะอ้อมน่ะมองจริงจ้างบอกไปเนาะกูอ่ะตัวเนี้ยโหเลยเลยสมมุติว่า ว่าแล้วก็ปัดตัวละเจ้าเนี่ยจับผู้ตาสนามไม่เจอเลยสมมุติว่ามันเลยเนี่ยหรอกเว้ยก็ทําล่ะสมมุติว่าเนี่ยเจ๊แกว่าสิซูรอโดนมาเนี่ยป้าสิไม่ซูอยากรู้สุดแล้วก็ปัดตัวลาเปลี่ยนเนาะติล่ะเอ้าหนูมีบ่าก็อยากขันเตือนชินนะมีบ่าก็อยู่ที่ซอปิ่ลอสว่าลาลาเปลี่ยนอันนั้นไม่รู้ผิดหรอกเพราะฉะนั้นมีบ่าสว่าพยาธิเนี่ยปูซิเลยผิดเลยมะล่ะเพราะว่าพี่ๆสมมุติว่ามีบ่าพยาธิเนี่ยปูซิเลยผิดเลยด้วยแกอย่างชิด
ငါ့ကိုလည်းအဲ့လိုအရန်ချစ်တယ်တော့ငါ့ဘယ်လိုပဲရရဘယ်လိုပဲစူစူရတယ်ဆိုတော့အဲ့ဒါမိဘကလည်းဖျားသခင်ကိုယ်စီလဲဆိုအေးဖျားကိုယ်စီလဲပဲငါခံပဲအဲ့လိုမျိုးလုပ်တဲ့အခါမိဘလည်းမိဘတော့မချင်အောင်အားကြောင့်ကောင်းချင်းနဲ့ခံစားရနော်ဘာမှမထမကောင်းချင်းနဲ့ခံစားရစုံ ตาตมิอัญญาซ้องนี่อ่ะเนี่ยอัญญาซ้องแล้วตาตมิเนี่ยแหละพระทิกินโหละตีเลยอ่าไม่เป็นสวยอ่ะพระทิกินจี้สรเอาจับผิดเลยนะแล้วตาโหละตาโหละมาญีกูเนี่ยอกงต้องอย่างซะลงบ่เนาะเนี่ยสุดตอนเนี่ยพระทิกินเงยต้ออยู่อ่ะนี่ซะบ่ต้องผิดบ่เงยต้ออยู่ก็นี่ซะบ่กูรอจั่วละทีนี่แหละจังตรุกูพระทิกิน ဝင်းကြီးအရာနဲ့ဖိပြပေးပါနဲ့လဲတော့အရာကိုဖိပြပေးပါမိဘကိုလူသေးစွာပြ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 ပ
တတိယဖုန်းပြောနေတာ तू อ่ะကိုကြီးပါအောင်လေကိုကြီးပါအောင်ဒီချာလေလီမီယန်ညဟာကိုကြီးပါအောင်ဆိုလမ်းထိတ်ထိတ်သွားပြီလမ်းနဲ့ဟာမတူတူသွားကြည့်လို့ရမရှိဟာဒါဆိုလို့ရှိဖြစ်ပြတာလေဒါဆိုခုနကလေအဥစားလေအိမ်သာပါလေနည်းနည်းဟထားတယ်ဆိုတော့သူ့အခန်းလည်းတကားပြေးထားတယ်ဒါနဲ့ပြန်များပုံအေးပြန်များတော့လိုက်ပြမင်းတာပေါ့ပယ်ဆက်တီရဲ့ဟာလုတ်ပါအောင်ကိုကြီးပါအောင်ဆိုတော့ဖက်ပြပြမှာဆိုတော့တော့လိုက်ရှာပြန်ပြီတော့လိုက်ရှာအဲ့နဲ့တော့ဖွင့်ရဖွင့်တဲ့ခါမှာဟေးသူကတော့ဖွင့်တော့ငါဟိုဘက်မှာပြေးမယ်ဆိုဟိုဘက်မှာပြေးတဲ့ခါတော့ဖုန်းဆက်တယ်နော်ပြေးလဲဘယ်မှနေလဲဘယ်မှနေလဲအချင်းချက်ထဲမှာဘယ်လိုခေါ်အသက်ရှူမရတာတွေပါတွေဖြစ်မလားဆိုတော့ဘယ်မှနေလဲဆိုတော့ဒီမှာမဟုတ်ဘူးဟိုကရေရှာပြီးလို့ပြောတာဘဘဘလို့ကြားလဲကိုကြီးပါအောင်ဒီပါအောင်ဆိုအပြပြန်များတော့ပြပြတော့ဟိုပြေးလိုက်ဒီပြေးလိုက်လောက်ကြရတာပေါ့နော်အဲ့ဒါပြောချင်တာဗာလဲဆိုအသက်ကြီးလာရင်နားချလွဲတတ်တယ်ငင်းတယ်ဟောဒီနေ့မယ်မနေ့ကဝင်လာတာဂုံးထုတ်အဲ့ဒါပေါ်ထုတ်တယ်မဟုတ်ပါဘူးဂုံးထုတ်ပေါ်ထုတ်ပါငါသေးသေးချာချာမြင်နေပေါ်ပြီးပါဟောဂုံးထုတ်ပေါ်ထုတ်ငင်းတယ်ငင်းတယ်ဂုံးထုတ်ထုတ်ပြမှာကျင်းတတ်တယ်အဲ့ဆိုနေ့စီအမြင်မှားတယ်ငင်းတယ်နားချလွဲတယ်ငင်းတယ်ဖြားသီးကောင်းမြတ်တယ်ဒီနေ့ဘိုးဘိုးလေးဖျားနေကြည့်ရငါငါဘယ်နဲ့ငါများကြည့်လေသူစားနေတာငါများကြည့်သူမသိဘူးငါများကြည့်တည်တည်မနေ့ကဒေးဒီငါများကြည့်ဩကဲဒီကမနေ့ဘာစားတဲ့ချဲ့တယ်တိုးပါပါကမွေးချောင်းဘာဒီနော်ချောင်းလားဟမ်ဘာဒီချောင်းဟုတ်ဖျားနေခွဲကဖိဖိကလေပထမရဲ့ food poison ဖြစ်တယ် food poison ဖြစ်တယ်ဘာမှတမင်မစားအဲဓာလိမုံစားချဲအဲချဲငါဒီနေကမစားအဲ food poison ဖြစ်တော့အာနောက်နောက်တနေ့ကျတော့အဲမနေ့ကကျတော့အဲ့ဒီကငမချိန်နော်ဖိပြပါလဲဆိုစပ်ပြရည်လေပြန်တုံလိုက်တာအမွေးရစပ်ပြရည်တုံလိုက်ပြအထက်မှာရည်ဖြစ်တာမတည့်ဘူးဈေးရပြန်လာပြင်မနဲ့ဘရုဘရုဘရုနဲ့အကုန်ဆောက်ချာဟာနံလေးတဲ့အရင်မဲ့တလားဟာဒီကနေ့ကြတော့လေရည်ကတိတ်မစားတော့ဘူးဒါမဲ့လည်းအဲ့စပ်ပြအစီပစ်ပစ်စပ်ပြအဝတ်ရှော်နဲ့စပ်ပြအစီပစ်ပစ်ချူရအဲ့ဒါနဲ့သွားတောင်းလို့လုပ်လဲတော့ဟာနံလေပြီးတော့ရည်ထားတာတော့ပုံစံစပ်ပြအစီနည်းတာပြမတော့ဒါမဲ့ဘိုးဘွားတော့မများချိတ်ကသူပစတဲ့ပိုက်တိုင်းမဟုတ်ဘူးเนาะပြောချင်တာကဘာလဲဆိုအမှုတော်ဆောင်တွေစာတမဏကြည့်လို့မရဘူးအမြဲတမ်းဖြစ်လို့ဖြစ်စည်းလုပ်ခြင်းနဲ့အမှုတော်ဆောင်တာသမီးတွေကိုလည်းမာနကကြည့်လို့မရအောင်အဲ့ကြောင့်အမြဲတမ်းတမန်တော်ရှိရမယ်เนาะအမြဲတမ်းဖျားသခင်နဲ့အတူတွားလာမယ်ဖျားသခင်ကိုဆက်ကအနာမယ်ပြီးပြီဆိုကြောင်းသွားရမယ်ဆိုဆူတောင်းဆက်ကမသွားပြန်လာလို့ရှိလို့ရှိရင်ဒီမှာကြည့်ပြန်လာလို့ရှိရင်အဲ့ဒီလွယ်အိတ်ကိုလေဥစားမချိတ်သေးလွယ်အိတ်ကိုခုရှိမှဒုထောင်ထားတော့ဒုထောင်ပြတ်ကြေဝတ်ကြည့်ဆိုချင်မှာဆိုတော့ဆက်တာပြီးတော့မှအဲ့လိုလုပ်ပြန်ချိတ်အဲ့လိုလုပ်တာပြီးတော့မှအဝစားလဲတာနဲ့အခန်းထဲမှာအဲ့လိုလုပ်တာဒ
ားလဲဖျားသခင်နဲ့အတူသွားလို့ရှိရင်ဖျားသခင်သားတို့ငငယ်တော့အရွယ်မှာစရအသုံးပြုဖျားသခင်ဘုန်းတော်အရန်ထင်ရှားမှာဖြစ်တယ်နော်အဲကြောင့်ညီကို၃ယောက်စလုံးဖျားသခင်ကောင်းချီးပေးဖို့ပြည့်ရနေလဲဆိုတော့လည်းအမှုသားတယ်လေအဲဆုံတောက်ပြီးဘိုးဘွားပြောမှလည်းမသိဘူးပြော